စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့စကိုင်းတိုင်းမြောင်မြွနယ်ဇေယျကုန်းကျေးရွာကိုစစ်ကောင်စီဟာတိုက်ပွဲဖြစ်ပွားတာမရှိဘဲလေကြောင်းတိုက်ခတ်ခဲ့ရမှာကလေးတအူးအပါအဝင်ပြည်သူ6ဦးသေဆုံးခဲ့ပါတယ်။မနေ့ကအောက်တိုဘာ23ရက်ညနေ9နာရီမိနစ်20ခန့်မှာဇေယျကုန်းကျေးရွာကိုတိုက်ပွဲဖြစ်တာမရှိဘဲတိုက်လေရင်နှစီနဲ့ဘုံကျဲတိုက်ခတ်ခဲ့တာပါ။ဇေယျကုန်းကျေးရွာဟာဆိုရင်မြောင်မြွရဲ့အနောက်ဘက်73မိုင်ခန့်အကွာမှာရှိပါတယ်။ဒီတိုက်ခိုက်မှုအတွင်းအသက်80ဝန်းကျင်အရွယ်အဖွားအိုတအူးနဲ့အသက်15နှစ်အရွယ်မိန်းကလေးတအူးအပါအဝင်ပြည်သူ6ဦးသေဆုံးပြီး9ဦးဒဏ်ရာရခဲ့တာဖြစ်ပါတယ်။ဒဏ်ရာရသူတွေကလည်းစိုးရိမ်ရတဲ့အခြေအနေဖြစ်လို့ဈေးကူတမှုခံယူနေကြောင်းဒေသခံတွေစီကသိရပါဗျ။ဒါ့အပြင်လေကြောင်းတိုက်ခတ်မှုကြောင့်နေအိမ်၄လုံးနဲ့အိမ်မွေးတရိတ်ဆန်တချို့တေကျေပျက်စီးခဲ့ရပါဗျ။အလားတူမနေ့ကနေ့လည်း2နာရီမိနစ်40ကလည်းနထိုးကြီးမြို့နယ်မင်းဆောင်တောင်ပေါ်ဖုံးကြီးကျောင်းဂျက်ဖိုက်တာနဲ့၄ချိန်လေကြောင်းတိုက်ခတ်ခံခဲ့ရပါသေးတယ်။အဲ့ဒီဖြစ်စဉ်မှာသက်တော်80ဝန်းကျင်ကျောင်းထိုင်ဆရာတော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဘုံကြီးကျောင်းနဲ့ဓမ္မယုံပါပျိုကျပျက်စီးသွားကြောင်းဒေသခံတွေပြောပါတယ်။နောက်ပြီးရှမ်းပြည်နယ်မြောက်ပိုင်းလားရှုမြို့ကိုလည်းမနေ့ကစစ်ကောင်စီဟာတနေ့ထဲ၄ချိန်လေကျောင်းတိုက်ခိုက်လို့အရက်သားထိခိုက်မှုတွေရှိခဲ့ပါတယ်။မြန်မာနိုင်ငံတဝန်းဇူလိုင်ကနေစက်တင်ဘာအထိ3လတာကာလအတွင်းတိုက်ပွဲတွေနဲ့စစ်ကောင်စီတပ်ရဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင်းပြည်သူ1244ဦးသေဆုံးခဲ့ကြောင်းညံလင်းသည့်သုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့